ကိုကိုတို့လားဆိုတော့ဒီမှာကျအဲ့လိုအကိုမိခွန်ရင်ပေးစားခြင်းတည်းอ่ะဘဝအိမ်မှာဒီလိုချက်ရင်းနေနိုင်လို့ပေါ့เนาะအရင်နေဆိုတဲ့အရင်နေနိုင်ကြီးရဲ့ပြီးတော့ကိုမှဒီဆက်လမ်းထဲမှာကိုကြတော့ကိုမှသာရေးစားမရှိတာဒါပေမဲ့ဦးလေးတွေရောအကိုရောပေါ့နော်ဟိုကချင်းရင်းနဲ့ပတ်သက်လို့ရှင်တာဆရာကြီးလိုက်ပြီးတော့လုပ်တဲ့ပုံစံမျိုးပေါ့เนาะအကျန်ရနေလိုက်ပေးနေတယ်ကောင်မလေးတယောက်ပုံစ
ကိုလုံးဆရာရှိလို့ရှိရင်ကိုကိုဒီရမလားဘေးနားကနေဝိုင်းပြီးတော့သူ့ကိုပေးမဲ့အကိုပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးရောလိုချင်တယ်ပြီးတော့ကိုရောရဲလေးလိုလဲတာမချော်လေးနဲ့တာကောင်းပါကိုရောက်တော်များရောက်မတော်ချင်တယ်အဲ့လိုဟန်ဆန်ပေါ့အဲ့လိုပုံစံမျိုးအကိုရောလိုချင်တယ်စတိတ်ပြစီမများရှာပါAAPF Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်ခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPF Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆောင်ရွက်ပေးမြင့်နိုင်ပါတယ်ရှင်မုံလီကမ်းမဆိုလို့ရှိရင်ဒါပထမဦးဆုံး freelance အနေနဲ့စဖြစ်သွားတဲ့အချိန်မှာ PM နဲ့မဟာဘက်ကနေပြီးတော့ဒါစပြီးတော့ကမ်းလှမ်းတဲ့ဇလန်တွေလေးကိုလည်းပြောလို့ရပါတယ်။တူတူတို့ကအဲ့ဒါတော့အမှန်တရားအဖြစ်ဆုံးပေါ့နော်။ဟုတ်ဒီဇလန်ထဲမှာဆိုလို့ရှိရင်တူတူအနေနဲ့ဒါအကောင်းဆုံးပေါ့နော်ပြည်သူတူတူကိုသဘောကျတဲ့ပုံစံလေးအတိုင်းတူတူလည်းလည်းနည်းချစ်စရာလေးဖြစ်အောင်ပေါ့ကြိုးစားထားပါတယ်လို့ပြည်သူကြီးကိုပြောချင်ပါတယ်။ဟုတ်ကဲ့။ပြောပါပြီ။မမေမေတရားပြီနော်ဒါကုမနာချွေးဘီနော်ရေခဲဇလန်ပုံစံမျိုးလေးညတော့မတူဘူးပေါ့နော်ဒီမှာကျတော့တူပါဒါကိုအောင်ငယ်လေးအကချင်ကျော်ရဲ့ညီမဝီချင်ကျော်အနေနဲ့ပါဝင်ပြီးရေးဆွေးဆောင်ထားရတယ်အကိုနဲ့ကကျတော့ဒါမောင်နှမလေးပေါ့နော်ဖြစ်တဲ့ပုံစံမျိုးရပဲတဲလိုက်မတဲလိုက်ချစ်လိုက်မချစ်လိုက်ပေါ့နော်ဟိုရဲကျဲရန်ဖြစ်ကြလိုက်ပေါ့အဲ့လိုပုံစံမျိုးလေးအနေနဲ့အကိုစုသမားကိုနားလည်းထောင်တယ်ပြင်ပြက်လည်းမပြောဘူးပေါ့နော်ပြီးလို့ရှိရင်တလူရဲတွေပဲအမြဲလုပ်တယ်ပေါ့နော်အဲ့လိုသူ့ကိုကောင်းတဲ့ညီမအနေနဲ့သူကသေအောင်ဆောင်ထားတာဟိုလုပ်ကအနေနဲ့တော့ဒီမှာတော့သူဆက်ဆက်ပေါ့နော်အများကြီးရောသူ့အားထုတ်ပြီးလုပ်ထားတာတော့မရှိဘူးသူတို့ရဲ့ပေကိုဒီမှာကပုံစံမျိုးလေးအတိုင်းကိုပဲသူတို့ကတော့ပြည့်စက်ကြီးအကောင်းဆုံးချပြထားတာပါရှင်ဟုတ်ကဲ့ဟုတ်ကိုကိုဒူလာဆိုတော့ဒီမှာကျအဲ့လိုအကိုမိမရင်ပေးစားခြင်းနေရကိုကအိမ်မှာဒီလိုချက်အရန်နေနိုင်ပြီလို့ပေါ့နော်အရန်နေစုတဲ့အရန်နေနိုင်ကြီးရဲ့ပြီးတော့ကိုမဒီဇလန်ထဲမှာကိုကျတော့ကိုမသာရည်စားရှိရဒါပေမဲ့ဦးလေးတွေရောအကူရောပေါ့နော်လုံးဝအချင်းချင်းနဲ့ပတ်သက်လို့ရှင်တာဆရာကြီးလိုက်ပြီးရောလုပ်တဲ့ပုံစံမျိုးပေါ့နော်အကြံဉာဏ်တွေလိုက်ပေးနေတဲ့ကောင်မလေးတယောက်ပုံစံမျိုးအနေနဲ့အကူလည်းမိမမမြင်ဘူးလို့အတွက်ဒါတိုက်တွန်းနေတဲ့ကောင်မလေးတယောက်အနေနဲ့ပါဟုတ်ဘူးအားလုံးနော်ငါတခုတော့ပြောထားမယ်ငါ့ကိုရောင်လို့တော့မကြိုက်မိစေနဲ့အသေးပွဲလို့ရှင်တော့ငါလည်းဘာမှမပူမီသေးနဲ့ဒီမှာဆိုရလို့ပဲအတငယ်ချင်းတွေလာပြီးတော့မေးချင်ရင်အချင်းချင်းနဲ့ပတ်သက်ပြီးတော့နော်သူတို့ရည်စားရည်နဲ့ရန်ချင်းကြပြီးစကားမှတ်ကြပြီးသူတို့ရှင်တော့ကို့လာပြီးတော့ကြားချလေးတိုင်ပညာလေးရတော့ရှိရပါတော့နော်အဲ့အိုင်မင်းလေးကိုကကျတော့ကောင်းကောင်းအကြံဉာဏ်နဲ့ပေးပါတယ်ဒါပေမဲ့ကို့ကမကောင်းဘူးလို့ရှင်တော့ပြစ်လိုက်လို့ပဲသူကပြောပြတာများပါတယ်ပြစ်လိုက်ပါတော့ဟိုတဲကွက်လေးသုံးလေးလားပေါ့ပြီးလို့ရှင်တော့ပြန်စီပြေသွားမှာပါအချိန်တခုကတော့ခူသားသွားမှာပါဆိုပြီးသူကအများနဲ့ပြောပြပါအကြံဉာဏ်ပေးဖြစ်တယ်ရှင်ကိုကြီးရေမင်းရေစောင့်ကြည့်နေချင်းမှာဘယ်လိုစူးစမ်းပြမလဲဆိုတာ။ဒါဖြစ်လို့ဘိုးအတွက်ကြောင့်ကိုင်းပြရတယ်ဆိုတော့ဘုန်းကြီး။အကိုတော့မရှိဘူး။အမရင်းနဲ့ပဲနေပြတယ်။သူကကြောင့်အိမ်မှာအငယ်ဆုံးအမတစ်ယောက်နဲ့ပဲနေရတယ်ဆိုတော့လေအကိုတော့မရှိပါဘူးဟုတ်။ကောင်းလေးတွေပဲရှိ။ကိုတယောက်လောက်တော့တစ်ခါလေကြာတစ်ခါတလေပေါ့။တစ်ခါလေကြာလို့ရှိရင်တော့လိုချင်တယ်။ဟိုကိုလုံးဆရာရှိလို့ရှိရင်ကိုကိုဒီရမလားဘေးနားကနေဝိုင်းပြီးတော့သူ့ကိုပေးမဲ့အကိုပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးရောလိုချင်တယ်ပြီးတော့ကိုရောရဲလေးလိုလဲတာမချော်လေးနဲ့တာကောင်းပါကိုရောက်တော်များရောက်မတော်ချင်မဲ့အဲ့လိုဟန်ဆန်ပေါ့အဲ့လိုပုံစံမျိုးအကိုရောလိုချင်တယ်စတိတ်ပြစီမများရှာပါအမကြီးကတော့အလိုလိုက်ပါတယ်သူတို့အိမ်မှာကျတော့သူကအငယ်ဆုံးနဲ့ဖြစ်တယ်အမကြီးနဲ့ကျတော့ကြောက်တယ်ကြောက်ပါဆိုတော့၅နှစ်ကြီး၅နှစ်ငယ်အမအကြီးဆုံးနဲ့ဆိုလို့ရှိရင်7နှစ်လောက်ကွာကြာတာဆိုတော့ဟိုဒီကားမှုတဘာဝရခါလေးရလို့ရှင်တော့လေဒါတယောက်နဲ့တယောက်စိတ်ဆိုးစကားများကြာလေးရှိကြတယ်။ဒါပေမဲ့ဒါ family ဆိုတော့လေတခြားမခေါ်မပြောဘဲမနေနိုင်ကြဘူးပေါ့နော်။အကုန်လုံးကပြီးလို့ရှင်ပြန်ပြီးတော့လေတချစ်ခင်ခင်နဲ့ခေါ်လာကြပဲ။တယောက်အကူညီလို့ဆိုလို့ရှင်တယောက်ကအမြဲတမ်းအကူညီပေးကြတယ်။ဟိုညီမဆိုတော့ဘာကောင်းလဲဆိုတော့ဟိုကိုပစ္စည်းသုံးလို့ရတယ်၊သူပစ္စည်းကိုသုံးလို့ရတယ်ပေါ့နော်။တချို့အဝတ်စားပါညာဆိုလို့ရှင်ကိုအားချက်လို့နေဆိုရှင်အေးအမရေပါရှင်။ဘာရှိလဲ။ကောက်ကထားပေးပါဦးပေါ့။အဲ့လိုမျိုးညီမရေပေါ့လို့သောရရောပစ္စည်းတော်မမြောက်လေအဲ့တစ်ချက်ကတော့ကောင်းပါရဲ့ညီမရရှိရတာလေငယ်ဘွားမှဆိုရင်တော့အဲ့လိုမျိုးစင်တူရခဲ့တာတော့မရှိဘူးတစ်ခါတလေကြလို့ရှင်အင်းက
အမကြီးနဲ့ကျတော့အရင်ကွာပေါ့အမလက်ရှိရပေါ့နော်အမလက်ရဲ့ဒီချစ်တွေပါလို့ဆိုလို့ရှိရင်တော့ကိုပြန်ဝိတ္တရီတော့ရှိရပေါ့နော်အဲ့လိုမျိုးတော့ရှိရဲ့ဟိုစင်တူတော့သွေးဟုတ်ကြီးစင်တူတော့ဝိဖြစ်ဘူးရှိချစ်စရာအဲ့ကိုကြိုက်တယ်အဲ့မအမလည်းရမယ်ဆိုတော့ကိုက cosmetic တွေပါဝယ်လို့ရှိရင်လည်းကိုကအလုံးကြီးတွေပတ်ဆက်အများကြီးထုတ်ပြီးတော့ကုန်စရာမလိုတော့အမရဲ့ဟာကိုတစ်ခါတည်းကျဆို live ပြီးတော့ကက်တော့တာလုံးတူလာလေးပြပါဦးဝါချာလေးပြပါဦးအဲ့လိုပုံစံမျိုးနဲ့ပေါ့အမရဲ့ရှိရကိုယ်လည်းအငယ်ဆုံးဖြစ်နေရောသူကလည်းပေးတော့တာပေါ့ဒီကိုယ့်ကိုယ်ဝယ်ဦးအပြစ်စီရယူတော့ပြန်အမရဲ့ပြောကြတာပေါ့နော်ဟိုသူကလည်းပြောပြပါပဲပြီးလို့ရှိရင်တော့ပေးတော့တာပဲသူတို့ပစ္စည်းတွေပါတယ်သူတို့ရှိရင်ပေါ့အကုန်လုံးကဒီညီမလေးကိုအငယ်ဆုံးလေးဆိုတော့အကုန်လုံးဖိလွတ်ထားကြပါတယ်ကျေဆုံးပြီးသားရဲ့ခါကြလို့ပြည်အငယ်ဆုံးပြီးတော့ဟိုချွဲလဲချွဲတယ်အိမ်မော်လည်းပြန်ပြီးတော့လည်းတည်တဲ့အငယ်ဆုံးပေါ့နော်လူရှင်ခါထွက်ပြီဆိုလို့ရှိရင်တော့ပထမဦးဆုံးဝေဖန်ဆုံးအိမ်ကလူတွေပဲအိမ်အမတွေကကျတော့ဟိုကိုယ့်ရဲ့လိုအပ်ချက်တွေကိုပြောပြတာပေါ့နော်။ဘာပင်တော့ဘာဖြစ်နေရဲ့ဘယ်လိုကြီးဟာအဆင်မပြေဘူးပေါ့နော်။အဲနောက်ကလိုက်ကျလို့ရှိရင်နင်းပြင်းအိမ်ကအဓိကဝေဖန်ဆုံးအိမ်ကလူတွေပဲ။အပြင်သူတို့ကဘယ်ကမှအကဲကွာတကားကိုလက်ခံထားပြီဆိုလို့ရှိရင်ဟိုအမတွေဆိုတော့တိုင်မင်တာပေါ့။မတင်ကားလေးမှာဘယ်လိုမျိုးလေးဝိသင့်နေဘယ်လိုမျိုးလေးငါပေါ့နော်။ဒီဘိုင်းနဲ့ပတ်သက်ပြီးဝိသင့်နေဆိုတော့သူတို့ရှာအကြံဉာဏ်ယူရတာမျိုးလေးလည်းရှိရပေါ့နော်။အဓိကတော့ကွာဘယ်အချိန်မှဖြစ်ဖြစ်စပို့ပေးတယ်။ဘာလို့အဲ့လဲ။ဟိုရှေ့ပါတာထုံးပြပြီးတော့မလုပ်ပေးရပဲရှိရဲ။နောက်ခွဲကနေပြောပေါ့နော်။အမောဒါလေးလုပ်ပေးပါဦး။သမီးဒါလေးလိုအပ်နေလို့ဆိုသူကအခုကအငြင်းနဲ့ကူညီပေးရဲ။အခုလိုမျိုးပွဲပါရှိပြီဆိုလို့ရှိရင်လည်းသူတို့အငြင်းနဲ့ခါကြလို့ရှိရင်ပေါ့အားလို့ရှိရင်လာပြီးတော့မမျိုးစပို့ပေးကြရပါတော့။တူတူဟုတ်။အခုဆိုလို့ရှိရင်ဒီအမုံမြေကမ္ဘာသလန်ဒရီလိကအပိုင်း1ထိပြပြီးသွားပြီပေါ့နော်။အပိုင်းတစ်မှာလည်းကပြည့်သက်စိတ်ဝင်စားမှုတို့လေးရကြရတယ်ဆိုတော့သူတို့ကလည်းဝမ်းသာပါတယ်။တူတူရဲ့ fan တွေကလည်းသူတို့ကိုချစ်တဲ့သူတွေကလည်းဒီလို့ရှိကမကြည့်ရကြိုက်ပေါ့နော်။သလန်တွေမကြည့်ရကြာပြီးသူတို့ကလည်းမျောနေကြတာဆိုတော့ဒီစကားလေးစပြမဲ့အချိန်မှာသူမျောလင့်ထားပြီးတော့သူကလည်းစောင့်ကြည့်နေကြတာဆိုတော့လေအပြည့်သက်ကြီးကိုသာတူတူကိုသာကအရန်ပျော်ပါရဲ့လို့ကြာချိန်တနစ်တော့ကြာလောက်မှပဲပေါ့နော်။ဝိသက်ကြီးကကိုယ်ပြန်မြင်ရတာဆိုတော့လေဟုတ်ကဲ့ကိုက်တာပြည့်စင်ချိန်ကတော့အများကြီးတော့မရဟုတ်တာသူပေါ့ရိုက်ခနီးနေတူတူတို့ကန်လိုက်တဲ့အချိန်မှာနည်းနည်းလေးတော့အချိန်ကြီးရတော့တခုတော့ကတ်တာပေါ့နော်ဒါပေမဲ့ရောက်တဲ့ချိန်မှာပဲသလန်ဖတ်တယ်ပြောရိုင်းတာကုသေးရုံးနဲ့လည်းမစိမမှာတွေ့ရခါကြတော့သူဘလိုပုံစံမျိုးလေးလိုချင်လဲဆိုတာလေးတွေကပြောပြကြရတဲ့အခါမှာတဘာဝတစ်ခါလေးနေပြီပေါ့နော်ပုံစံလေးနဲ့တူအောင်ပေါ့ပြောဆောင်ထားပါတယ်လို့ကိုက်တာလေးကကြောက်ရန်ခေရကက်ဆယ်လောက်ဝိုင်းကိုက်တာလည်းမဟုတ်ဘူးဆိုတော့လေးဟုတ်ဒီကားကကြတော့အချစ်ရိုမန်ပုံစံတွေဖြစ်မယ်အဓိကကတော့ဒါကိုအောင်ရင်းနေတဲ့မဟုတ်ပေါ့နော်ဒါမင်းသားဆက်ပူပြီးတော့လည်းဖြစ်မှန်းလည်းဖြစ်ပါတယ်ဟိုပြည့်တဲ့အရင်တော့ကြည့်နေရတယ်မတူဟိုဒီမှာလောက်ရတယ်ဆိုတာမဟုတ်ဘူးလိုမျိုးဆဲဆိုပြီးတောင်းနေရတဲ့ပုံစံမျိုးမဟုတ်ဘူးပေါ့နော်အသေးတများများနဲ့ကြည့်နေရတဲ့ပုံစံမျိုးလေးပါလို့ပြည့်တဲ့ကြည့်ရတဲ့အမြင်လေးနဲ့ပြောင်းလဲသွားမှလို့ပြောတော့ဖြစ်ပါတယ်လို့ဒါပေမဲ့ဝီထင်ကျော်ရတဲ့ခါတက်လို့ရှိရင်တော့အပျော်လေးရင်တွေ့ရပါကွာ။ဇလန်ကအများကြီးပြောလိုက်တယ် spoil တော့မှာဆိုလို့ပေါ့နော်။ကိုင်ရွန်နဲ့ကအဲ့လို dress နဲ့ရေပါတော့ပါကစ်ချစ်ချင်းလေးပေါ့နော်။ပြည့်တဲ့အသေးအောင်လောက်မျိုးလေးပဲပါရဟိုလိုမျိုးဟိုအရင်ကဘူကြားတဲ့ပုံစံမျိုးလေးပါအောင်ပေါ့နော်။ပြည့်တဲ့ကဒါဆက်ပြီးတော့ကြည့်ကြပါလို့ပြောရပါစေပါတယ်။အဲ့လိုလောင်းမဲ့စမဟုတ်ဘူး။အဲ့လိုအရင်လည်းမပြိုင်ကြဘူး။ကိုရဲနဲ့ရလဲဒါသူ့ပဲချမ်းသာသူ့သူကလည်းသူကတိုးလေးလှောက်ရှားသွားတာပေါ့နော်။မိုးရဖို့အတွက်သူပရိရဲ့သုံးနေအကြံဉာဏ်လေးသုံးပြီးတော့သူကလည်းသူကတိုးလေးလှောက်ရှားသွားတယ်လို့မြင်လိုက်ရမယ်။တိုင်ရောကျတော့အဲ့ဒါကိုမသိလိုက်ဖဲနေတာကမိုးကပါသွားတာပေါ့။ကို့ကိုရဲ့ဒါဘယ်လိုလဲ။တော်တဲ့အကော့တွေလို့ပြောလို့ရပါတော့။ဒါကို့ကိုအကထည့်ကြပါပဲ။ဒီမှာ Brighter G ရဲ့ဒီဇလန်းမှာအမုံမြေကမ်းမဆိုတဲ့ဇလန်းတွေသူမဟာ application မှာသတင်းလာပို့လို့တောက်ချာခနေတင်းငူနေပေါ့နော်။ည9:00နာရီတိုင်းမှာသူနဲ့ပြသနေပါပြီလို့ Brighter G ကကြည့်ပေးကြပါဦးလို့တို့ကပြောချင်ပါတယ်။ AAPF Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်။